တို့ရဲ့ Bus of 3 series game 2လေးကနေပြီးတော့အားလုံးကြိုးစို့လိုက်နေပဲခုဆိုတော့ Fagon နေနဲ့ Harabusa တွေခါလိကတွေနော်ကျတော့ Metra တွေတော့တည်ပြီးတော့ ban ထားနေပဲတပတ်မှလည်းကျတော့ Zeno ဘက်ကတော့ Phobia နဲ့ chip နဲ့တော့တည်ပြီးတော့ ban ဝင်ညီတို့ကဲဆိုတော့ဒီဘက်မှာတော့တပ် ban နေတကောင်ထပ်ပြီးတော့ ban ပြအောင်မယ်ဆိုရင်ဒီတစ်ခုမှ Zeno ဘာ ban မလဲခဏလေးကိုယ်နည်းနည်းပြောတော့လောက်အောင်ကဲเนาะကျွန်တော်အဲမှာတော့ဒါ first pay ကတော့ Fagon ဘက်ကရင်ရမယ်ဆိုတော့ Phobia တွေဘာတွေမပေးဘူးเนาะ Ryan May ရဲ့ hero ကတော့ကချာတွေဘာတွေဘန်းနေတယ်။ Yeah ကတော့ကချာဘန်းနေတယ်။ကတော့ကချာတွေဘာတွေပေးလို့ရှိရင်လည်းနည်းနည်းတော့အန်နေအများဝမယ်လို့မြင်တယ်ဟော။ဘလန်းကိုပြောပြမအောင်ね Fagon အင်းကြီးကိုလဲဝတ်ထားပေးပါတယ်เนาะအေးလို့။ကဲဆိုတော့ first pick ကိုတော့စင်းတော့စင်းသားနေတယ်เนาะ fan นี่တော့ ban ပါပြီ dash ရဲ့ fan นี่တော့ respect ပေး ban နေရောက်ဟေးဟုတ်တယ်ဟာ coach ကမပါတာเนาะ bro zino ကသူတို့လှုပ်သွားတဲ့ဟာတွေက quality တွေကြီးပဲ angela first pick တဲ့ဒါတွေတော့ angela နဲ့ alice တွဲလုံးပေါ့ဒါပါပဲ angela alice တွဲလုံးတော့ zino ဘက်ကလည်းပြန်တော့စင်းသားနေလောက်ပြီ boy ရဲ့ drop pick လုံးနေတာပဲเนาะ boy ရဲ့ပွဲတွေတော်တော်ကြည့်ထားတဲ့ပုံပဲဆိုတော့ angela နဲ့ alice နဲ့ထွက်လာပြီဆိုရင်တော့မင်းတို့ဘာနဲ့ရှင်းမလဲဆိုတော့တွေးရမှာ alice တွေဘာတွေဖြတ်ယူလိုက်ရင်ရတော့ရတယ်အဆင်ပြေတယ်ဗောနော်အဲတစ်ဖက်မှာလင်းအင်ဂျလာတကယ်လို့အဲ့လိုမျိုးအဲလစ်ဘာတွေဖြတ်ပစ်လိုက်လို့ရှိရင်လည်းတစ်ဖက်မှာလင်းတွေဘာထပ်ထုတ်လို့ရတယ်ဒက်ရှ်ရဲ့ assassin တွေလင်းတွေဘာထုတ်လို့ရတယ်ညီတော်အဲ့လိုမျိုးတော့ရှိတယ်ယာကဲဒီဘက်မှာအင်ဂျလာယူရပြီနော်မရတော့ဘူးတွေ့လားဗလန်တီနာနဲ့ဘိုက်သစ်စီးတော့ကလေအိုက်တိုင်းမဲ့တော့ဘူးဒီနော်ဘူရဲ့ edit ဂေါတကချာမပစ်ဘူးလားဟုတ်လို့ကိုတည်ကြလားအေးတိုင်ကြတယ်ဘိုက်သစ်စီးတော့ကလေအဲ့လိုပဲနော်သူတို့ game 1 show ရပိုးစပါဆက်ဆိုတော့ game 2မှာမရတော့ဘူးဆိုတော့ angela အကုန်းနဲ့ပြန်ချတာကြည့်လိုက် mighty sea က star point ကို game 1 show ရတော့ game 2 angela စဆော့အဲ့ဒီ game 3မှာဒါ star point angela ban ဆော့လိုက်မဆိုရင်တော့တမျိုးတစ်ပုံတော့ပြောင်းလဲွားနိုင်မှာပေါ့နော်ဆိုတော့ဒီပွဲမှာလည်းကျွန်တော် fagon လဲထိုနီးတူသွားပဲ angela high low ထပ်ထွက်လာပဲနော် okay ကျွန်တော် high low တော့ angela heric ပေါ့နော် alice တွေဘာတွေ ban တင်တယ် lane တွေ ban တင်တယ်နော် dash ရဲ့ heroကဘန်းခိုင်းတာသူတို့တမင်တကာမယူဘူးဆိုတာဘန်းခိုင်းတာဆိုတော့ Angela နဲ့ဘာနဲ့တွဲချချချလို့ရတယ်ဆိုတော့ဒီ4ဘန်းနေ less ဘန်းနေမှာเนาะအဲ့လိုမျိုး Angela နဲ့တွဲချလို့ကောင်းတဲ့ကောင်းမျိုးတသက်ကြီးဘန်းခိုင်းလိုက်တာဗျာဖေကူမကနိုလန်နဲ့ရုံသွားတယ်တိုင်းမင်း recently ဝဲအဲ့ဟွာလေကောင်းနေတိုင်းအော်တိုင်းဟွာ plan ဟွာစကားမစပြောလိုက်မတိုင်းအသေးဟောင်းသည်လားအဲ့ရောဖေကူ recently ဝဲရင်တော့ဖေကူမဆော့ခဲ့ဘူးတယ်ဟွာတည်ရတည်ရဂျန်ကလာဆက်စီကျုပ်လေးဟာယာတည်ရနည်းနည်းလေးဟော့ခဲ့သေးတယ်ကဲဒီဘက်မှာတော့လင်ကတော့ဘန်းပြီเนาะမရဘူးဘန်းခန်းလိုက်တာဖေကွန်ဘက်ကเนาะငါတို့အန်ဂျလာယူပြီဆိုတော့ဒီဘက်လင်နေဘန်းပြီးရင်တော့เนาะအဲလစ်တွေဘာတွေတော့စိတ်ပိုင်းတော့ထပ်ဘန်းလို့တော့ရအောင်ယာအဲလစ်တွေဘာတွေလည်းဘန်းနေခြင်းနဲ့เนาะဆိုတော့အဲ့မလူးနိုစ်ဘန်းသွားတယ်เนาะဒီဘက်ကဟဲရဲနဲ့ဆိုတော့ကဖူးလူးနိုတွေဘာတွေမပေးခြင်းနဲ့ပုံမဲ့ကဖူးဟီးရိုးတွေမှာဆိုရင်ခုနကတော့1-1နေဘာတွေဝမ်ဝမ်နေပါလေပစ်သွားတော့ဆိုတော့ဝမ်ဝမ်နေပါလေအာလီဝမ်ဝမ်ချိုးနိုင်တယ်နော်နှစ်ခါလောက်ထိတတ်ထားတာကိုမနိုင်တာဘုံအဓိကဟိုဟာအလေလန်းနဲ့ဟိုဟာ off lane နဲ့ fade ွားလို့အဲ random ခုနကလည်းပျော့ဖတ်နေတာပဲပြီးရင်လည်းဟိုဟာခါလေးအလေလန်းကိုစင်းစောမရှိတာလည်းပါတယ်လာလိုက်အလေလန်းမှာခါလေးစင်းစောတာကြီးကတော်တော်ကြီးအဲ့လိုမျိုးခံမှန်းခတ်သွားတာညာပုံမှန်ဆိုရင်တော့မီလီနှစ်ကောင်ဆိုရင်တော့ high low ကတာကောင်တာနိုင်တယ်ဒါပေမဲ့တဲ့မှာ volatina နဲ့ထိန်းခန်းလိုက်တာဆိုတော့အာလီ high low potential ပျောက်သွားတယ်ကဲဒီဝဲမှာတော့ခါလီဘန်းနာဆိုတော့လေနော်ဒီနိုဘက်ဘာနဲ့ပြန်ချမလဲကဲ4 pick ကတော့ဇီနိုဘက်ကအရင်စပစ်ရမှာဆိုတော့ goal line လေးပဲယင်ထုတ်ထားမလားเนาะဒီ edit လေးကိုရှူထားခြင်းလေးရယ်ဆိုရင်တော့ goal line လေးယင်ပစ်မှာရရနော်ခေါင်းငါးလုံးနဲ့ပေါင်းပြီးစဉ်းစားနေရဆိုတော့လေနော်လက်ခံပြီးတော့ရပါတယ် draft ကြီးကမင်းစစ်သားတော့ ban သွားပြီဗျမမေမရတော့ရှင်းဝဲကြည့်ရတာမခံရနိုင်ဘူးမင်းစစ်သားကြီးက ban ထားတယ် heavy နဲ့ဆိုတော့လေဘာစရောဖြစ်သွားနိုင်တယ် respect တွေပေးကုန်ပြီတိုင်းเนาะ respect တွေပေးကုန်ပြီညီကိုတို့ထွက်လာနိုင်တယ်เนาะ heritage တွေပါနေတယ်ဆိုလို့ရှိရင်ထွက်လာတိတ်ထွက်တာပေါ့တိုင်းကတိတ်ကိုင်းတာပေါ့ကဲဆိုတော့ဒီမှာ4 pick zino goal line လေးရင်ပြမှာ heritage နဲ့ကျွေးဖို့ goal line maxman တော့မကိုင်းနေခြင်းအမှန်တိုင်းပြောတာ maxman တော့မဆော့ဘူးဘလန့်လိုက်ထွက်လွင်တာလားငါ share ပေးမယ်เนาะအဲကြောက်လိုက်ဆိုရင်3နာရီတော့ရှိပြီလေဩအေးမဟုတ်ထက် share တာခုနကလည်းတစ်ခု share လာရေးဟုတ်ဟုတ်ကဲဒီဘက်မှာ6 okay ပြတော့ပြလိုက်ပြီပေါ့เนาะတော့6နဲ့ edit ကတော့နှစ်កောင်နဲ့တစ်កောင်တော့ offline
ဘူရဲပဲခြောင်ကင်မှုတော့များပါတယ်ဆိုတော့တော်တော်မဖြစ်နိုင်တိုင်းရှေးပွဲမှာတော့ဟိုဟာဘူရဲကอีดิกไก่ของเราတော်တော်ကောင်းတယ်ဟုတ်ပါမှာတော့ဒီနေ့ပွဲမှာတော့ဒီနေ့ပွဲမှာဂိမ်းတူတော့ရောဂျာချန်ကန်เนาะကျွန်တော်တို့ KH ဒက်ရဲ့ကျွန်တော်တို့ရောဂျာချန်ကန် KH ရဲ့ဘာထွက်မလဲ KH ကအင်ဂျလာဆော့မှာလားဟုတ်ပါဘူးဘယ်လိုဆော့မှာလဲ high low flame ဆိုရင် KH ကဘာလဲထထုံမှာလားအင်ဂျလာရဲ့ပြုများတယ်အခုကdamage ပဲထထုံမယ်တင်တာပဲကျွန်တော်တို့ရောဂျာနဲ့ harry ကတော့ damage တော့လောက်တယ်မိထဲမှာပါရှိတယ်တန်ပဲထထုံမလားညာတန်ပဲထထုံကြာဟုတ်တယ်တိုက်တရန်တော့ပါကြီးွားရလို့မနေတိုက်ကိုစွန်းတော့ဒီဘက်ကရီထုံမှာရောကရီကောင်းတယ်เนาะဒီဘက်ကရီဆိုဒီဘက် harry နဲ့ကရီပဲလို့နည်းနည်းသတိထားအေးလိန်နေတော့နည်းနည်းနိုင်နိုင်တယ်ဆိုပေမဲ့ save ဆော့ပြီးတော့ပြစ်လို့ရတဲ့အချိန်မှာ light ပြည့်မယ်ဆိုရင်တော့ကောင်းတယ်နေသန်းကရီအဲ့လိုမျိုးပြစ်မယ်ပြစ်ခွဲမယ်ကောင်နေခိုင်မရမှာအေး harry ကြီးနဲ့ကနတန်လေးတော့ပူကြိုက်တယ်ကရီထက်ဆိုင်ကရီကဟိုဥစားတော်တော်ကြီးဖန်နီးပြမရမှာပြစ်လို့ရမှာနတန်ကတော့တည့်တဲ့အတိုင်းပဲမဲမဲမြင်ကပြည့်ရုံပဲဆိုတော့ကရီကိုင်ခိုင်းနေတာကရီနတန်ပေါ့နော်ကရီမြန်ကိုင်ခိုင်းနေလားမသိသားရဲ့ကရီကိုင်ခိုင်းနေတာဖြစ်နိုင်တယ်နော်မတန်ဆိုရင်တော့ share ဟဲလို့ရမှာ item ထွက်လာရင်အဲဟိုမှာတော်ကြီးတော်ကြီးနော်ရဲဥစားစိတ်အားကြီးထက်တယ်ဟာဝန်ဝန်ပဲတဲ့ဝန်ဝန်ပဲဆိုလို့ရှိရင်တော့ကောင်းတာတော့ကောင်းတယ်အဲ့ဒီပွင့်မှုကတော့လက်ပြော့အောင်အဲ့ဒီပွင့်တာကတော့တိတ်မခတ်ဘူးဘရိုဒါပေမဲ့လက်ပြော့အောင်ပြည့်ရမှာဝန်ဝန်ဒီပြည့်ရမှာတော်တော်ကြီးပြည့်ရမှာတော်တော်ပြည့်ရမှာဘရိုအဲ့ဂေါ်တော့ကချာနဲ့အဲ့ဒီဟာဟာဟိုင်းလုံးကိုပြည့်ဖို့တော့ကဒီမွန်နာဂိုရန်စတက်ခရိုဇင်ဆိုင်နဲ့မလောက်တော့မလီဖစ်ရောတွေပဲစော်သီးသွားစီဟာဘက်ထဲဖို့လိုအပ်တယ်ဘရိုအိုက်တန်ကြီးတော်တော်ကြီးလိုတာဝန်ဝန်ဒီပွဲပြည့်ဖို့ပါလေအာတော်တော်ကြီးပြည့်ခွဲရမှာနော်လွယ်တာတော့မလွယ်ဘူးဆိုပေမဲ့အာသူတို့ဘာလို့ဘောင်မီစဉ်းစားလာတဲ့ draft ဆိုတော့လေကျွန်တော်ဆက်ပြီးတော့ကြည့်ရှုရမယ်ဘာလဲဆိုတော့ game 1ကလည်းဝန်ဝန်နဲ့နိုင်တာဆိုတော့ညာ confident hero ပဲပေါ့နော်ထပ်ယူလာ respect ပေးတယ် respect ပေးတယ် bro draft pick ကိုလုံးဝမဝေဖန်ဘူးနော် zino တခြားအသင်းတွေရော draft pick တွေပါတယ်ဝေဖန်တယ်ဆိုပေမဲ့ညီကိုတို့နော်ကျွန်တော် Falcon လား zino လား comment လေးမှန်သွားပြီးလို့ရပါတယ်ကျွန်တော် zino အားပေးဆိုရင်တော့လက်မလေးပေးသွားပြီးပါ Falcon အားပေးဆိုရင်တော့အနီအောင်အသေးလေးနှိပ်သွားပြီးလို့ရပါတယ် Falcon လို့အသင်းတော်မှာပဲ zino ကခံရှင်းနေတာဆိုတော့နော်တော်တော်ကြီးကိုကောင်းတယ် zino က52ရာရင်လုံးတယ်ကိုဒီပုံတင် zino လားရှော Falcon က49ပဲရှိကျေးဇူးတင်လဲကျေးဇူးပါဗောအလားကြိုက်အဲ့ကြောက်လဲလိုက်ရဲကဲညိုတော့နော် let's go ပါ let's go ပါ let's go ပါနော်ကျွန်တော်တို့ game 2ပါ game 3ပဲခေါ်ဆောင်သွားမလား game 2နဲ့ပဲပြီးသွားမလားနော်အဆုံးဖြတ်ပြီးမပွဲလေးပါကဲနော်ကျွန်တော်တို့ coach မပါဘဲနဲ့ကိုတူကိုတော့ရုံးကန်လာခဲ့တဲ့ Zeno eSport ကိုတော့တော်တော်ကြီးချီးကျူးတယ်ဒါပေမဲ့လည်းတစ်ဖက်က Falcon eSport ဖြစ်နေတာဆိုတော့လွယ်လွယ်နဲ့တော့2-0 ခံမယ်မထင်ဘူးပေါ့နော်သူတို့ပြန်ချမှာပဲကိုလည်း PSA ဖန်တကယ်ကြီးညွှေးနေတာလို့ Zeno လုံးဟောတွေ့လား game 1တော့ပုံစံပဲ high low Valentina နဲ့ပဲသွားထိန်ခိုင်းမှာနော်ဆိုတော့အဲ့ဒါတော့အစင်ပြေတဲ့ထွတ်ထွတ်ရဲ့ချောင်းကလည်းလမ်းမှာတော့ Ron Aiden နဲ့လာဟုတ်ပါဘူးအခုမှဘယ်လိုပဲယူမှာလဲဘယ်လိုမှမပါ။ယာဂျီကွန်ဒိုအလဲလမ်းမှာနှစ်ကောင်တိုက်အားကြတော့လေးသေးလား။နိုလန်ကိုလည်းရန်ကာလို့ကောင်းပါသေးလား။ဗလန်တီနာနဲ့ဆိုရင်နည်းနည်းကားတာခတ်ပေမဲ့အီဒင်းနဲ့ချောင်းနဲ့ကာပေးနေတိုင်းပဲကောင်းမှဂျန်ကန်အင်ဗိတ်မလုပ်ရဲဘူး။သူတို့ကတော့မှပဲဂျန်ကန်အင်ဗိတ်လုပ်နေသေးတော့။ဟာဒီတိုင်းလာရှုပ်တာပါ။ဘာတွေတော့မဟုတ်ပါဘူး။အဲဒီပေါက်လိုက်ရတယ်နော်။မရဘူး။မရဘူးမရဘူးဂျီကွန်ဒို30တော့မလဲနိုလန်ချလို့မရသေးဘူးဒီချိန်ကရာလောက်တော့လောက်လို့မရဘူးဘာလို့ရောဂျာအာလီဂိန်းနေကအရင်ပါဝါဖူးဖြစ်တော့ဆိုတော့ကျတော့ဒက်ရှ်ကိုတော့အရင်ကြီးသွားဆလို့မရဘူးအော်လန်မှာတော့ဘီနီနဲ့ကဖူးနေနေလဲသူတို့ခရီစာရုံပဲပေါ့နော်လိန်းတော့ထိန်းနေတယ်အပေါ်လန်မှာတော့ဒါဗလန်တီနာသူတို့ ACC ပဲမလီကောင်နဲ့ရိန်ကောင်နဲ့ထိန်းရတာဖြစ်တော့ ACC ထိန်းလို့ရတယ် level 4တွေပါဆိုရင်လဲဗလန်တီနာတော့ကအရင်ကြီးစိတ်ပူစရာတော့မလိုချောင်းအတွက်ပဲဗျဒီဘွယ်ကကြာနော်ဒီဘွယ်ကတော့ချာအက်ဒီကိုကိုဟိုင်လော့ရီပဲကိုကိုအန်ဂျလာအက်ဒီပါခိုးပြီးလို့ရဆိုတော့ရဗလာဒီနာတို့ကလည်းခိုးရစပိုက်ကတော့ရိုင်းမရှားဘူးပေါ့နော်ဝမ်ဝမ်ကတော့တည်ရတိုင်းပဲမင်းနီကတော့ဟယ်ရီနဲ့နည်းနည်းလေးနှိမ့်တတာဆိုတော့လေခွိတိုက်ပြီးတော့ပဲစားနေရဆိုတော့ရအစင်ပြေတော့စားဝင်တော့ရနေသေးတယ်ဗျကဖူးဘတ်ကဲဆိုတော့ဘာလုပ်မလဲကဲပေါ်မှာပေါ်ပြပေါ်ပြအပေါ်ပြတန်တန်ချတော့မှာKH ပြေးလာပြီအဲ့မှာအောက်လမ်းမှာချောင်းနေနေတော့ကျွန်တော်ဗီနီလင်းကိုပြေးတော့ကန်ကဖူးမဲ့သွားပြီ Chrono Dash နဲ့မြန်မြန်စားပြီးအိမ်ပြန်လိုက်တင်တာကဖူးကညာဆိုတော့အဲ့ဒါဆိုရင်တော့လိန်းနည်းနည်းလေးစီးတော့စီးထားတယ်ဆိုပေမဲ့လေဒီတားနေမှာအဲ့လိုမျိုးချောင်းမပိုင်တော့4v3 ဆိုင်ရမှာဆိုမှာချောင်းနေနဲ့အပြေးလေးတော့လာတာပြီเนาะဒီဘက်မှာ Dash တတလုံးနေတယ်မရှိသေးဘူးညာ Nolan နေနဲ့ပေးကျင်တော့ပေးလိုက်လို့ရတယ်เนาะ Assassin နဲ့ဒါ Fighter ဖြစ်နေနေတာတခုမှာပေးကျင်တော့ပေးလိုက်လို့ရတယ်ဒါပေမဲ့လည်းသူတို့ဝင်ချတာဗျ Avatar the Guardian နေပါလေခိုးပြီးတော့နောက်မှာ Yoyo Valentina Arcane Shell Strike တွေပေးထားတယ် Yoyo Yoyo ရသည်လား Flicker ခုံပြီးသွားပြီရပါတယ်မြ။ကဲအောက်လဲပြဿနာနည်းနည်းတက်နေပြီနော်စောစောစီးပြန်လိုက်ရမှာကဖူးကနည်းနည်းခေါင်းမာနေရနဲ့ညခိုးရှိပါပေးရမှာ तू ဆက်နေလို့ရှင်တော့အောက်လဲဟာ
ခုနကလေအတိုင်းချောင်းကလေအဲ့လိုမျိုးအရင်မမီတော့ရနေတာတခုမှတာတယ်ဖြတ်ပေးလိုက်ပြီးတော့ကဖူးကိုလာထောက်ပေးတယ်နော်ဒီလားဟုတ်တယ်ကဖူးလေးကိုပဲတာယာဝအောင်ပြန်ထောက်ပေးရမှာလိန်တော့ချင်းစော်နေတော့ပြအိမ်တစ်ခေါက်တော့ပြန်ရပြီပေါ့နော်yeah reasonably ပထမပွဲတော့ dash ရဲ့ lane နဲ့ရှင်ဆော့ရတယ်လို့မျိုးတော့မဟုတ်ဘူးပထမတော့ပွဲတော့ dash ကတော်တော် pressure ပေးခံရတယ်သူရဲ့ဂျန်ငယ်တွေပါဒီကမှ roger ဖြစ်တဲ့တော့ကျတော့အရင်ကြီးသွားနောက်လို့မကောင်းဘူးပေါ့နော်ဆိုတော့ပြီးရင်လည်းyeah ကျတော့ဒီပွဲမှာတော့ dash နေနဲ့ farming တွေပါကြီးကတော့သူတပြန်ကိုတပြန်ရှင်ဖိုင်းထားနိုင်တာဆိုတော့လေ yeah lane လိုမျိုးကြီးရင်ကြီးချင်းနေစိုးစိုးဝါးဝါးမဟုတ်ဘူး fair combat မှာ yeah ကိုကတော့50 50ပါပဲတတရပါတွေပေးထားတယ်ဆိုပေမဲ့နောက်က400 500လောက်ပဲကွာနေသေးတာဆိုတော့ကျပ်ပြတော့လာမှရှိတယ် UK ကလည်းစီးစီးပဲဆိုတော့ကျွန်တော် second tactic ပဲထက်ကြည့်ရမယ်ခုလောတဲ့ lane state ကတော့အဲ့လိုမျိုးနော် backup ပေးရပါညာနဲ့ငိန်စိန်လေးပဲတွားရတာဆိုတော့လေရန်လိုက်ချနေရမျိုးတွေတော့မတွေ့ရသေးဘူးဗျဘင်းနီအော်လန်ခြုံလေးထဲမှာပဲနော်ဆိုတော့ harry ဖြစ်တဲ့တော့ကလည်းရန်ကြီးတော့တိတ်ချော့မရှိဘူးနေရဲတယ်ဗောနော် purify နေပါရင်လည်းဖြစ် angela ကလည်းပူးပေးလို့ရနေသေးတာဆိုတော့သူကနေသူရှေ့တက်စားပြီးတော့ဝောင်းဝောင်းနေနေတာဗျအော်ဘောလမ်းမှာတော့ဒါလင်းနေဆက်က30လောက်လုံနေတယ်ဒီပွဲမှာတော့တော်တော်လေးအေးသွားတာမြင်ရပြီးတော့နော်ကျွန်တော်တွေလှုပ်လှုပ်ရှားရှားတော့ဘယ်ချိန်မှစဖြစ်မလဲတော့မသိသေးဘူးဟုတ်တယ်ကဲ second တက်တယ်နော် second 15 second လောက်တော့လုံနေသေးတာဆိုတော့လေ recently လုံနေတော့ blue bus တွေဘာတွေစားဖို့အချိန်တော့ရအောင်ပဲဗောနော်ဒီတက်တယ်တော့ချတော့ချပြနေပြီအဘောလမ်းမှာတော့ရိုးရိုးနော်တောက်လျှောက်လေးတော့လိန်းနေပါတယ်ရှင်းပြီးလာပြီးလာရချောင်းအလဲမှာချောင်း flicker ပြီးလာရတယ်တွေ့တယ်တော်တော်သူတွေးတာနေတော့လို့ကချောင်းအော်ဂျီကတော့လွဲသွားတယ်နည်းနည်းများသွားတယ်အရန်ဟွာများသွားတော့အဲပရိုင်မာဝေဒီယိုဒရိုင်ဂွန်နဲ့ကန်ပြီး KG ကိုဝိုင်းတက်တယ်အဲ့မှာအင်ဂျလာဝင်ပူးပေးပြီးတော့တစ်ဖက်မှာအဗာနော့သဂါရီယံမှာခုံထားတာဆိုတော့တက်တယ်ပြီးလိုက်ရအဲ့ဒါရအန်နေများတယ်ဟောဒီလားအဲ့ဒမ်းမေးမလောက်ဘူးနော်ဒါအင်ဂျလာကြီးပေါင်းမိတာဆိုတော့မူးန်စပီကလည်းမြန်နေတယ်ဆိုတော့ဘလို့မှလိုက်ဖြတ်လို့မရတော့ဆိုတော့ဒီနော်တော့ gain နဲ့မထူးမှာတော့ decision making ဘိုင်းမှာတော့နည်းနည်းလေးလိုအပ်ချက်တွေရှိနေရတော့အမှန်ပဲဗျ။အောက်လန်းမှာတော့ကျွန်တော်လိန်တွေပါတော့ကာထားပေးသေးတယ်။အဓိကသူတို့ late game ပဲဆောက်အောင်မှာဒါပေမဲ့ကိုစိတ်ပူလာတယ်မလား။အဲ့လိုမျိုးဆောင်ရင်းဆောင်ရင်းနဲ့လုံးမပန်းသွားတဲ့ပွဲတွေကလည်းရှိမှာဒုနဲ့ဒီပဲ။ဟုတ်တယ်။သူတို့ဒီ Demon and Golden Star 11 identity ရတဲ့ချိန်ကိုဆောက်အောင်မှာဒီချိန်မှာသွားဖြတ်လေဒါပေမဲ့ဘူးမှလောက်မှာဟိုကလိန်ကြီးကတိုင်ပတ်နေပုံပါနေ။နတန်မယူရင်တော့ Curry နတန်လောက်မယူရင်တော့ Curry ရွေးချယ်ရင်တော့အဆင်ပြေပါတယ်။ဒါရဒီလိုမျိုးချိန်တွေဆိုပြစ်လို့ရတယ်။အဲ့ဒါဆိုတော့ကောင်းတော့မော် purify မပေးပေးမလားအမ်ပေးတော့ပေးလိုက်တယ်ဗောနော်ရေသူပေးလိုက်ရတယ်တော့သူလည်းမရှိရင်တော့ဘီနီကနည်းနည်းလေးသတိထားပြီးနေမှာရောရတော့မေးရတီချင်းကကဲရုံရုံနေနေတော့ roger ad ဘာပဲခိုးတာဟိုက်လို့ဒီဘက်တာရရတယ်เนาะတာရရတဲ့အပြင်မှာသူက fan မဲမဲဦးစားပေးပြီးလှုပ်ထားတာဆိုတော့လေညာ game one တော့လိုမျိုးပျော့ဖတ်နေမှာတော့မဟုတ်တော့ဘူးเนาะညာပွဲကတော့ကျွန်တော်တို့စိတ်ဝင်စားရနည်းနည်းလေးကောင်းတယ်ဗောနော် ml တစ်ဖက်မှာတော့ချောင်းကြီးကွန်းတို့ကပီ7လေဦးစစ်ပါလာပြီနော်ဇီနိုဒမ်းမဲမလောက်မဲ့ပြဿနာတွေတော့ကျွန်တော်ဒီချိန်လေးကကြိုတော့မြင်နေပြီပြီးတော့ရောဂျာကြီးကိုလည်းတက်မှာကောင်းကောင်းကြီးဖန်ခွင့်ပေးထားတာဆိုတော့အန်ဂျလာနဲ့ပေါင်းချမဲ့ရောဂျာဒီထက်ပိုပြီးစင်ပြလာနေတဲ့ပုံမှာလည်း first star ပါသလုံးစတော့ချိုးပေးလိုက်ပြီဗျဖဲကွန်ကတော့ပြန်လာပြီနော်ဂိမ်းတူးမှာတော့ဖဲကွန်နော်ကျွန်တော်တွေလွယ်လွယ်နဲ့တော့ short ပေးမဲ့အသင်းမျိုးတော့မဟုတ်ဘူးပြိတ္တကဲနဲ့တော့ short ပေးမှာမဟုတ်ဘူးနော်နိုင်နေလေဆိုရင်တော့မှဂိမ်းသတိမှာအနိုင်ဆော့မှရမှာတူးစီးနဲ့ပြတ်ဖို့ကတော့မလွယ်ပါဘူးဆော့နေပါသေးတယ်ဂိမ်းကလေညာညာပြောဖို့ကတော့ဆော့နေသေးတယ်ဗောနော်နောက်ကလည်းတထောင်ပဲဆိုတော့ဂိမ်းကွာဟနေနေတာလို့ရမဟုတ်သေးဘူးကဲဆော့တော့အဲ့မှာတော့ Ryan Mee အက်ရှတာမိသွားပြီ on one count ထဲအကုန်လုံး disable ဝိုင်းကျွေးထိုင်တော့မှ Angela ဝင်ပူးပေးထားရင်လည်း Referee Light ရော Gloria Bowie ဆိုတော့ damage ကအကုန်ပေးတာတော့မလောက်ဘူးကဲအဲ့မှာတော့ Roger Light ကုတ်ပြီးယိုယိုးနေနေ Roger Wolfon လေးခိုးပြီးတော့ပြေးဝိုင်းတော့မှ Hero Kid ဘယ်သူမှတော့မသေးသွားဘူးဒါပေမဲ့ Tartar ရောပေးရဖို့ရှိတယ်တွေ့လာတိုက် damage မလောက်မလောက်ဘူးနော် Ryan Mee ကိုပေးဖြတ်တယ်နော်ပြက်ခံနေဆဲဆဲ Angela ပူးလိုက်တော့မပြတ်တော့ကဲ Spray တွေမရှိတဲ့အချိန်မှာ Battleson ရောဖြစ်နိုင်သေးလားအမ်မလွယ်တော့မလွယ်ဘူးဆိုပေမဲ့ Retribution အော်တိုက်ပေါက်တော့ဆော့ရတယ် Resume လို့နည်းနည်းလေးလောသွားတယ်ဗျနော်အဲ့မှာ11ဖပလက်ရလိုက်တယ်ဗျာ cross bone နဲ့ lever တော့တက်သွားနေတယ်ဘူးပြန်ကြမချောင်းကြီးကွန်တို့ flick က၄កောင်နေထားတယ် harry zaman phone နဲ့ပြန်ထုတ်နေနေတယ်ဗျတစ်ဖက်မှာ benny hero key တော့မရလိုက်ပြန်မလဲထွတ်ထွတ်လေးတော့ angela တက်ပေးသွားသေးတယ်ဗျာအဲ့မှာတော့ hero key တကောင် trade တာဗောနဘိုင်းမဲ့11ဖပလက်ပေးလိုက်တဲ့ဘိုင်းလေးတော့သဘောတော့ကြတယ်လို့ပဲဒါကြီးဒီ no ဘက်ကတွေးကြည့်မယ်ဆိုရင်တော့တွေးမှာပဲတိုင်ငါတို့တော့တန်နေဆိုပြီးတော့လေဟာတော့ bye 11ကလည်း identity trap ဘောကမင်းနဲ့စံလိုအပ်နေရဆိုတော့လေကဲဘူးဆိုလေဒီမွန်ဒါလချောင်းတော့ထပ်တော့ပါလာပြီဆိုတော့ identity နှစ်ကွာတော်တော်တော့ fan အောင်ပါနော်စီဟဘတ်ဒီနော်ပြီးရင် magic fan ဒီ rose gold roger အောင်မထည့်ခြင်းတော့မှာနော် magic fan ဒီသွားရမယ် rose gold ဒါပေမဲ့ထပ်ဖို့အတွက်ဒါပေမဲ့ idea ဒီထည့်အောင်ပဲနော်ဟုတ်ပါ
လက်ပြောင်းအောင်ပြရမယ်ဆိုတာလကားတော့ပြောခဲ့တာမဟုတ်ပြိဿဟော recently ရောတော့ fan နိုင်တယ်နော် roger နဲ့တော့ even ပဲအဲ့လောက်ကြီးမပြတ်အဲ့ကြောင့်လည်းတော့ကတော့ dash ကိုတော်တော်တားမယ်ထင်တော့အဓိကတားနေ high lot ရှိမှာဒီလား game 1နဲ့မတူတာတော့ high lot ကဒီဘက်တော်တော်ကြီး fan ရနိုင်တယ်မြန်မာပထမပွဲမှာကတော့ပထမပွဲမှာကျထွတ်ကဒီလိုမျိုးတားတာနော်ဟုတ်တယ်2000တားနေအဲ့လိုထွတ်ကတော့2000တားနေတာဒီလိုမျိုးပဲခုကျတော့ ryan mack ကပြန်တားသွားပြီဒီဘက်ကခြောင်တဲ့စားလို့ရှိရင်ชาวจีกวนโอ้ The Way of Dragon แกนล่ะได้ B7 เปลี่ยนรถถั่วท้ายนะมันเอาซ้อมมาတော့ทึกๆจ้าญัดตัวให้นะไม่ตีตัวโรเจอร์เนี่ยเอ็นเจล่าต้วยลงอยู่တော့ตลอดยินสายแค่ท้ายนะมันเอามาโบเย่มาဖြတ်ခံเอามาပါเซอร์นี่เนี่ยกัฟฟูมาตีตัวให้นะไม่ย่าတော့ဗျာသူတို့အာလီဂင်းကြီးနဲ့လိုက်အမ်းမှုကြိုးစားမှာပဲဗျာဒီလားဖယ်ကွန်ကလည်းတိတယ်เนาะကျွန်အန်တိုနီပြီးဆော့လာတာဆိုတော့အဲ့ကျတော့ဟီးရိုးကြီး၄កောင်ပစ်ကော့ဖရလိုက်တယ်အလေလမ်းမှာကဲဆိုတော့ဇလန်ကြီးကတော့ရှုပ်ကုန်ပြီဆိုတဲ့နေသားတစ်ခုမှာကျွန်တော်ဇီနိုတဖြည်းဖြည်းနဲ့တော့အနေမိုင်းတော့ရောက်နေရတော့အမှန်ပဲဆိုတော့မေကာတာဝါတော့မပေးရင်လည်းပေးရမှာပဲเนาะခရီးပိုင်းတာဒီမှာမိကောထောက်လို့မရအောင်တော့ချာနေသွားညိညာရီဇမ်လီယိုပေးရမှာပေးရမှာရီဇမ်လီယိုပဲပေးရမှာညပေးရဖို့လည်းများပါတယ်မလွတ်တော့စလိုးဖက်ဝင်သွားပြီခေါင်းခေါင်းမလားရိုဂျာလိုက်ဟောက်ချာညပေးသွားပါပြီဆိုတော့အော်လော့တိုင်းဘာဖြစ်နေလဲဆိုတော့လော့ပါပေးလိုက်တော့เนาะကျွန်တော်ရီဇမ်လီယိုမရှိရင်တော့လော့လာထွိုင်းမှုမဖြစ်နိုင်တော့မှန်ပဲပေးရလဲနေနေချင်းဆိုတော့เนาะ6မိနစ်နောက်က9တောင်ဘောဘောအတွက်အချိန်လေးနည်းနည်းတော့ထက်ရှာပေးလို့ရအောင်မလားစီနိုအနေနဲ့မင်းဘယ်လောက်မိနစ်ခေါ်ခြင်းလဲလွယ်14မိနစ်လောက်မှာ14:15လောက်မှာဖြစ်လို့ရနောက်ထပ်5မိနစ်လောက်တောက်ခံမှုဆိုတာကြီးတော့တော်တော်ကြီးခက်ခဲတယ်နော်ရိုဂျာအူဖောင်ပြောင်းမယ် like a pouch like a pouch ရလိုက်ပါပြီဆိုတော့အဲ့မှာ KH ကလည်းမတည်တော့ဘူးနော်အပေါ်လာမှာကဖူးအနေနဲ့လည်း farming တော့လှုပ်ထားပြီးတော့နောက်ကိုတော့ပြန် forward လာရတယ်ဇီနိုအနေနဲ့တော့ဒီပွဲမှာတော့သူတို့ရဲ့အဲ့လိုမျိုးdrop it မှာစကားပြောသွားပြီလားဆိုတော့မေးခွန်းလေးမေးစရာတော့ရှိတယ်ပေါ့ဟုတ်တယ် drop it မှာစကားအရင်ပြောတာပေါ့ကိုသေးကတိတ်ပြောတာပေါ့ငါတို့နတ်တန်ပစ်လဲလဲရင်းတော့မလွယ်ပါဘူးသူတို့ယူလိုက် drop နဲ့မရပါဘူးချောင်းကြောင့်လဲပါတော့ပါချောင်းနောက်နေတဲ့လောက်လဲမနောက်နိုင်သလိုတစ်ဖက် roger ကြီးဖြစ်နေတာဆိုတော့4 bit မှာတော့ side 4 bit မှာအရင်ယူဝင်းရတာကော်တော့ကချာကြီးဖြတ်ယူလိုက်ရမှာသေးလား4 bit မှာဟုတ်တယ်သူတို့ဟုတ်သားချောင်းကြီး4 bit ထုတ်လိုက်တာကတော့နည်းနည်းလေးမှားသွားတယ်လို့လို့မြင်ထွတ်ထွတ်ဟီးရိုးလည်းဖြစ်နေတော့သူတို့ယုံကြည်မှုရှိလို့ပစ်လိုက်တာမျိုးလည်းဖြစ်နိုင်တယ်ဒါပေမဲ့နော်ဘရာသာတို့ကြီးရှုနေတဲ့လူတွေအားလုံးလည်းသိကြတဲ့အတိုင်းမှာချောင်းပစ်တွေကဆောင်းရောင်တက်တယ်တခါလေလေဘာမှလုံးမရတာမျိုးပေါ့လေအခုလိုမျိုး Avada the Guardian တပြုတ်ကြီးမိတာဟဲ့အောင်ကြီးထွတ်ထွတ်အနေနဲ့တခါလေးပါတက်ထွက်သွားနေတယ်မနောင်လည်း11 Liberal တက်တယ်ဒါပေမဲ့ Angel Eye ဝင်ပူးပေးတာဆိုတော့ Harry ကတော့ထုတ်နေတော့မယ်ဒါပေမဲ့မလောက် Yeah Mega တန်းရလိုက်တယ်တခါလေးပဲတန်းမှုကြိုးစားမလား Heroic တကောင်တည်ဆုံးသွားနေတာတခါ Five Man Stay Line နဲ့တူပဲ Falcon Esports အလေလားမေဂါရီနဲ့အောင်လဲမေဂါရီထက်ယူဖို့ကြံနေသေးတယ်ဗောနထွတ်ထွတ်နေနေရော10 second မှာအိမ်မောကြနေပါတယ်ခါလာတော့ခါသွားပြီနော်ဘလိုဘလိုကြီးပြောလိုက်တာလဲဘလိုမေဂါတလန်းဆိုတော့ဘလိုကြီးပြောလိုက်တာလဲနော်ဘလန့်ကိုဇီနိုမှာနီးပြတ်လောက်ခိုင်းပြီကိုသေးရဲ့ဇီနိုအသင်းကိုဝယ်လိုက်လေကောင်းတယ်နော်ဘလန့်အင်ဂျန်လေးကောင်းတယ်အဲ့ချက်ဒါနောက်မှ6ကြီးကွန်ဒူဖလစ်က3ကောင်တဝေရဒရိုင်ကိုကန်လာတယ်တခါနဲ့တန်းဖြတ်ဖို့ကိုးသားနေမှာ dash ရိုဂျာတည်သွားတယ်ဗျာနော်ကန်လာရတယ်ရိုဂျာကြီးဒါမှထွတ်ထွတ်ကတော့ပြန်ကြအောင်ဝိုင်းနေမှာတော့မှာရိုဂျာတကောင်တော့ပေးဆက်လိုက်ရတော့အတန်တချောင်းကျော်ရိုးပါထပ်သေးသွားတယ်ဗျဒေါ်ဘကီကျော်ရီဘင်နီနဲ့တူပဲဖဲကွန်းနော်တကယ်ဒီပြန်ရှင်းသွားနေတယ်ပဲခိုလိုဒက်ရှ်အောက်မှာတော့ဘင်နီထရစ်ပကေးပါထပ်မှန်ပြီးတော့တင်းပိုက်သွားတယ်မီနီယာပါလိုချင်ယူလို့ရတယ်မီနီယာရအောင်မလားမမီတော့မမီလောက်တော့ Yeah Mostakee ဘာအဲ့အဲ့လိုလိုရရင်အဲ့ညင်တော့အဲ့လိုရပြီဒါပေမဲ့လည်းတစ်ဖက်မှာချောင်းလေးပါပြန်ထွက်လာဆိုတော့မရတော့မရဘူးခရီးပြန်ပြီးနော်အဲ့ nice sorry ခွင့်ရရှိတာဒါပေမဲ့ first loan နဲ့ mega nlan နော်ကျင်နဲ့နဲ့ပြန်ပလိုက်ပါတယ်ဒီဘက်မှာလည်း blue card တွေပါပြီး pass စားသွားလို့ရတယ်ဒီကတော့ game 1တော့အဲ့လိုမျိုးတက်မလား zino ကြီးကတင်းနေလိုက်ချ fair ကောင်ကလည်းပြန်ခံချတဲ့ပုံစံမျိုးမဟုတ်ဘဲနဲ့ zino ဘက်ကပဲတက်အခန့်ကြီးပဲချသူတို့ချကြည့်တယ်ဒါပေမဲ့မလောက်တာဆိုတော့အဲ့တော့ဘလူးမဘတရားဆက်ဖြစ်ဖို့မလွယ်ဘူးရောကွာဆက်ချလို့မရဘူးပြီးတော့ဗလာဒီနာဘာရင်ထည့်ထားတယ်တော့သိကျင်တယ်เนาะဒီဘွဲဗလာဒီနာပေါ့မူတည်ရဲ့ဘာလို့လဲဆိုတော့ခိုးရမယ်စပယ်ရလဲကတော့ချာအက်ဒီနဲ့ဟိုက်လော့အက်ဒီလာပဲရှေ့ရဆိုတော့เนาะသူ့အနေနဲ့အဲ့လိုမျိုးကူရောင်းအိုက်တမ်တွေတက်စားလို့ရှင်ဘတ်ဒမ်မစ်တော့ပဲထည့်စင်းစားမှာဟိုလီခရစ်စတယ်တို့ပါတော့သိရမလားမှန်ပဲအဲ့ဘတ်ဒမ်မစ်တွေနဲ့ဂျုံးမရပါဒီဖိုင်းတို့နဲ့မဟုတ်ရင်ဒမ်မစ်ကဘလို့မှမလောက်ကဲဆိုတော့เนาะကျွန်တော်ဒီဘက်မှာတော့အောက်လန်လော့တွေပါတော့ထွက်ပါပြီညီကိုတို့dash ရဲ့ roger angela နဲ့တွဲသုံးတဲ့အပိုင်းကလည်းအာလီကင်းတောက်ချောင်းမှာအဆင်ပြေသွားခဲ့တာလေးလည်းတွေ့ရတယ်ဗောနအေးဟို roger dash online like white သွားတဲ့ battle စားနေစတာတော့တာပဲ harris armor 4 purify ရှိတယ် stanley လည်းမလောက်ဘူး damage ကတော့ဝင်တယ်ဆိုပေမဲ့လည်း benny ကို angela ကြီးဝင်ပူးပေး
ကတော့ကချာကျွန်တော် avant of the guardian နေပဲလမ်းထမ်းထားသေးတာเนาะအဲ့မှာ roger like a phone နေတော့ထွတ်ထွတ်ပါထက်သေးသွားနေပဲ double k benny နဲ့အတူနောက်တစ်ချက်ရာသီလား avant of the guardian ပြန်ခိုးပြီးတော့သုံးမိမယ်လေเนาะတကောင်ပဲလွတ်သွားရင်းနေပဲဘိုရဲပါသေးသွားတာဆိုတော့ hero kit တို့သုံးကောင် falcon ဒီဘွဲ့တော့ပါပါလေးပဲပုတ်သွားရင်းနေပဲ mini ရ benny ပါစားပေးပါထက်ယူပေးလိုက်ပါအောင်အမ် mini ရပိုင် benny နဲ့အတူပဲ game number 2နော်အတင်းကြီးဆိုတာဒီလိုဆော့ရတယ်ဆိုတာပြန်ပြသွားပြီအတင်းကြီးဆိုတာဒီလိုပါနော်အန်ဂျလာတော့ဘန်းမရပါဘူးသူတို့နိုင်မလို့အဲ့နိုင်မလို့အနေနဲ့ပွဲဆိုအန်ဂျလာရထုတ်တယ်နော်ဒါရင်နော်အန်ဂျလာထုတ်ကိုထုတ်တယ်ဒီပွဲတော့အများကြီးပြောစရာတော့မရှိဘူးအများကြီးပြောစရာမရှိဘူးဆိုတော့ဇီနိုကကျွန်တော်တပွဲလုံးဘာမှဒါမေးမလောက်မကားနဲ့ဘာမှမလုပ်သွားတော့အများကြီးပြောစရာတော့မရှိပါဘူးဂိမ်းဝန်တော့ပြောစရာတွေများတယ်ဆိုတော့သူတို့ပြန်ကိုတို့ပြန်ချတယ်ဗျာဆရာဖယ်ကွန်ကလည်းအတင်းကြီးဆိုတော့သူတို့အတင်းနေလိုက်ချနေတော့တိတ်ခါပိုင်းဆိုင်ရာမှာထိသွားတော့ပြန်တော့ကြွေးသွားပြီဘရိုဒီပွဲလဲဒါဖယ်ကွန်ကွန်ထရိုးရတဲ့ပုံစံကမင်းတို့အဲ့တမှာငါတို့အတင်းကြီးတွေဘာကြောင့်ဒီလိုမျိုးအတင်းကြီးဖြစ်နေရလဲဆိုတဲ့ပုံစံမျိုးပြရွာ drop pick ကောင်းတယ်ဟိုအကုန်လုံးအဲ့တမှာဒါကြီးဟိုဇီနိုအကွက်တဲ့ထဲပြစ်ထဲသွားလောထင်းတယ်ထောင်းကြောင့် trap me သွားတော့ trap me သွားလောထင်းတယ် drop မှာလေးအမ်မလန်ကြီးကြီးကြီး